ဒီနေ့မှာဒီ video ရဲ့ intro လေးမှာမြတ်နဲ့ကိုဝဝိုင်းနဲ့ဒီနားလည်မှုနဲ့တိဆောက်ထားတဲ့မြတ်တို့ရဲ့အိမ်ထောင်တက်တန်လေးကအခုဆိုလို့ရှိရင်2019အနေနဲ့မြတ်တို့အိမ်ထောင်စကြရပါတော့အခုဆိုလို့ရှိရင်၄နှစ်နဲ့၅လလောက်ရှိပါပြီပေါ့နော်အဲမှာတစားလေးတွေတမီးလေးနဲ့ဒီပျော်ရွှင်စရာမြတ်တို့မိသားစုဘဝလေးတွေကအရန်တန်ဖိုးထားပါတယ်ပြီးတော့မြတ်တို့ဒီကိုဗစ်တတိယလိုင်းပေါ့နော်ကိုဗစ်တတိယလိုင်းရောက်တော့မြတ်တို့မိသားစုထဲမှာကိုဝါဝိုင်းနဲ့မြတ်သားလေးရလွယ်လို့ရှင်မြတ်တို့တဲ့အလုံးကိုဗစ်ဖြစ်သွားတယ်ပေါ့နော်ဒီအိုမီကရွန်နဲ့တွေ့ရတယ်အဲ့တော့မမရရဒီအိုမီကရွန်ဖြစ်တဲ့အချိန်ရောအဲ့နောက်ဆက်တွဲမှာဘာဖြစ်လဲဆိုတော့မြတ်ကဘလောက်အိတ်ချင်အိတ်ချင်ညလုံးဝအိတ်မပြောတော့ဘလို့ပဲအိတ်လို့များအရန်တူကပင်ပန်းနေပြီးအရန်အိတ်ချင်နေတာမဲ့လုံးဝအိတ်လို့မများမျက်လုံးရအဲ့လိုပြူးကြောင်ပြောမှာအဲ့လိုရက်ရှိတာတော့ဘာဖြစ်လဲဆိုတော့အာယုံမရတော့ဘူးတွေ့သေးတမစိတ်ဆူလာတယ်ပြောအဲ့လိုဖြစ်ခါကျတော့အနီးဆက်ဆုံးကကိုယောက်ျားကိုရဲ့အနီးဆက်ဆုံးဆိုတော့ကိုကဝမ်းရစ်တာပေါ့နော်အဲ့တော့သူ့ကိုမြက်ကရှယ်ရစ်တယ်အဲ့လိုကွာဝါးရစ်ပြီးတော့ပြဿနာအဲ့မှာတင်ပြီးွားလားဆိုအဲ့မှာတင်မပြီးပါဘူးလို့အဲ့လိုအရေးပြတ်တာများလာတော့မြန်ကဘာဖြစ်လာလဲဆိုတော့မြန်အသားအရေးကဟို66ကြီးပေါ့နော်ငကိုရကလည်း dry skin ဖြစ်တယ်ပြီးတော့ဒီ skin problem တွေဖြစ်လာတယ်ပေါ့နော်ဝက်ချံမထွက်တဲ့သူတော်မှဝက်ချံတွေထွက်လာတယ်အသားအရေးဆိုဘလောက် skin care လုပ်လို့ညစ်ညစ်ကြီးဖြစ်တာပေါ့နော်အဲ့တော့အဲ့အတွက်အရန်စိတ်ညစ်တော့မြန်ကတခုခုဆိုလို့ရှိရင် fashion buy မဖြစ်ဖြစ်ဘယ်အပိုင်းဖြစ်တခုခုဆိုကိုရီးယား use ဆိုမြန်ကကိုရီးယားမှာဘာခစ်စားနေလဲဆိုတော့အရန်ရှာဖွေပြီးတော့မှသုံးနေသူဆိုအဲ့မှာမြန်ရှာကြည့်ကြည့်လိုက်တော့ကိုရီးယားမှာ number 1အကောင်းဆုံးပေါ့နော် collagen ပြီးတော့အဲ့မှာတကယ်ဦးနာမည်ကြီးရဲ့ gadget nation တရားဒီ yunna တို့ဘာလို့ကိုရိုင်းဟိုကြော်ညာပေးထားသူတို့ကိုရိုင်းတောက်တဲ့ collagen တခုကိုတွေ့ရပေါ့နော်အဲ့ထဲမှာမှသူက3မျိုးရှိရဲ့အဲ့ထဲမှာမှ good night ဆိုတဲ့ဟာတခုမြတ်အရန်စိတ်ဝင်စားသွားပေါ့နော်ဒီ good night ကကျတော့ညလေအိတ်ပျော်တယ်အသားအေးလည်းလိုက်ဆိုတော့ okay တစ်ချက်ခုနှစ်ချက်ပြတ်ပြီမြတ်အတွက်အရန်အဆင်ပြေရဲ့အဲ့တော့ဒီဟာလေးကိုအခုမြတ်တောက်ကြည့်ရင်လည်းအခုအသားအေးလည်းပြန်လာလာပြီညလည်းအိတ်ပျော်လာပြီပေါ့နော်ကျွန်တော်ဆိုရင်ဒီ product လေးကိုတောင်းနေရအခုဆို2လရှိပြီ အခုဘာတွေပြောင်းလဲသွားလဲဆိုတော့အဓိကကတော့အသားရည်ရယ်နောက်ပြီးတော့စပင်းရယ်ပေါ့ဒီဖီမာဝိုင်းဟဲရှင်ဘူးဖီမာဝိုင်းဟဲမရှိဘူးเนาะကျွန်တော်တို့ modern society မှာယောက်ျားလေးအတွက် grooming ကလည်းအရန်အရေးပါလာပါတယ်အထူးသဖြင့်ကျွန်တော်တို့နေ့စဉ်လိုအပ်တဲ့ supplement တွေကိုNA ကင်းစွာနဲ့တောက်သုံးမှုအတွက်လည်းကျွန်တော်ကဒီနေရာနေပြီးတော့တိုက်သွင်းနေပါတယ်။အဲဒါကြောင့် BB collagen မှာပါတဲ့ collagen ပမာဏကနေ့စဉ်လိုအပ်တဲ့ပမာဏလေးပဲဖြစ်တဲ့အတွက်တောက်စိတ်ချစွာတောက်သုံးလို့ရတယ်။ဘာ side effects မှလည်းမရှိပါဘူး။အာမြက်ကတော့ရှင်နဲ့ဖြော်တောက်တယ်။သူကတော့ဒီတိုင်းပဲ။ကတော့ဒီတိုင်းအထုပ်ကိုအမုံဖောက်တောက်တယ်ပေါ့နော်။ပြီးတော့လေဒီ collagen ကိုလေအမြတ်အဟိုဟာပြောချင်တာသူအညွန်တိုင်းပဲပေါ့နော်။တရက်ဆိုထုပ်ဆိုတထုပ်ပဲတောက်ပြီးပါလို့ပြီးတော့အခု DBB black collagen ကကြတော့ကိုရီးယားမှာလည်း FDA ရထားတယ်။မြန်မာပြည်မှာလည်း FDA ရထား။ကိုရီးယားမှာဆိုလို့ရှိရင်သူတို့နိုင်ငံမှာရှိတဲ့ influencer တော်တော်များများ celebrity တွေကိုရိုင်းတောက်တာဆိုတော့စိတ်ချစွာတောက်လို့ရပါတယ်လို့ဒါဒီပြောချင်ပါတယ်။ပြီးတော့ဒီရဲ့ BB Lab Good Night ပေါ့เนาะဒီပန်းအောင်လေးကကြတော့အဓိကသူက collagen ဆိုပေမဲ့ညီနဲ့လုံးဝမရဘူးပြီးတော့သူက berry ဒီအနက်အရသာပေါ့เนาะအဲ့လိုချိုချိုချင်းချင်းအနက်လေးနဲ့ဆိုတော့တောက်ရတာအရန်တောက်လို့ကောင်းတယ်ပေါ့เนาะမြက်ကတော့သူအရသာလေးကိုအရန်ကြိုက်တယ်ပြီးတော့သူ့ထဲမှာပါဝင်တဲ့ collagen ကကြတော့မြို့သူဒီတနည်းစာလိုအပ်တဲ့ပမာဏကိုသူကထည့်ထားပြရဖြစ်တဲ့အတွက်ကြောင့်မလို့မြို့သူဒီ side effect လုံးဝမရှိဘူးပြီးတော့နေ့စဉ်ပေါ့เนาะ daily supplement အနေနဲ့သူကတောက်သွားပြီးမယ်ဆိုလို့ရှင်မြို့
တိတာရယ်ပေါ့နော် result ကတိတာရယ်အပုံမှန်တောက်ပြီးွားလို့ရှိရင်သူအသားကြီးလေးဆိုးလေးဖြစ်လာတယ်ကြည်ကြည်လေးဖြစ်လာတယ်ပေါ့နော်အဲ့လုတ်ကိုရရှိစေမှာပါလို့ DPP Lab အစိုင်းအောင်လေးကကျတော့ Biotin Plus ပေါ့နော်ဒါကိုကျတော့မြက်ကအမျိုးသားတွေအတွက်ပို့ပြောမှာ recommend ပေးချင်ပါတယ်ဘာလို့လဲဆိုတော့အမျိုးသားတွေကကျတော့အမျိုးသမီးတွေလား skin care ပိုင်းသိမ့်မလုပ်ဘူးပေါ့နော်ဒီ nail spa တို့ပြီးတော့ hair care တို့ skin care တို့သိမ့်မလုပ်ကြတဲ့သူတွေဆိုတော့သူတို့ကကျတော့ဒီဟာတွေမှာကျတော့အဲဆန်သားကိုအားဖြည့်ပေးရပါတယ်ခြေသက်လက်သက်ကိုအားဖြည့်ပေးရပါတယ်အသားကြီးကိုကြည်လင်စေရပါတယ်ပြီးတော့ဗိုက်တာမင် C လည်းပါတယ်ဆိုတော့တခါတယ် all in one ပေါ့နော်တခါတယ်အပီအစီဒီထဲမှာပါတာဆိုတော့မြေတို့ထူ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 လိုက်ပြီးတော့မှခဲလို့ဆရာမျိုးရောပေါ့နော်အဲ့တော့မြက်ကဒီအစိမ်းအောင်လေးကိုကျတော့အမျိုးသားကြီးအတွက်ပို့ပြီးတော့မှအဲသုံးဖို့ recommend ပေးပါတယ်လို့ပြီးတော့ဒီဘူးလေးရာကျတော့လေအန်တဘူးကမှ2,500 2,600 ဆိုတော့ budget လည်းအရင် save ဖြစ်တယ်ပြီးတော့မှသူ့သုံးချင်းအဖြစ်ရလာတဲ့ result ကလည်းတကယ်ကိုတိတာတိတူတာနေရတယ်ပေါ့နော်စိတ်ချရလည်းစိတ်ချရ brand လည်းဖြစ်တယ်ဆိုတော့မြက်ကအာဒါလေးကိုသုံးကြည့်ဖို့ recommend ပေးပါတယ်လို့ပြီးတော့သူ့ထဲမှာမကြခင်မှာထပ်ပြီးတော့မှတင်သွင်းလာဖို့ရှိရဲ gluten တို့အဲပြီးတော့ diet တို့လည်းရှိရဲဆိုတော့မြက်ကအဲ့ဟာလေးကိုလည်းအာသုံးကြည့်ဖို့စောင့်မျှော်နေပါပြီလို့တတ